Hello everyone ခန့် the Rider channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီဘက်မှာတော့ Honda မဟုတ်တဲ့အနာဘုံဆိုင်ကယ်တွေကို showcase လုပ်ပေးသွားမှာဖြစ်ပါတယ်သူကတော့ Yamaha ရဲ့ Exciter 1.5 V3 ပဲဖြစ်ပါတယ်အရင်ဆုံးသူ့ရဲ့ design မှန်ကိုကြည့်အောင်စက်ကိုင်းနှစ်ခုကြားကရှင်းပြွက်သူကလုံးဝပြောင်းလဲတော့ပါပြီပြီးတော့ဘေးဘက်ကပါတွေကဒီဝင်ပေါက်တွေကစားအတစ်ဆန်းနေတက်တော့ပါပြီးတော့ design ပြင် premium design ကပါအပါပြင်ဘက်ကိုဖြုံထွက်ထားတာကိုတွေ့ရမှာပါဒုတိယအရေးကြီးဆုံးကတော့သူ့ရဲ့ engine ပါပဲငင်းကောင်ကြီး19.9ကောင်ရှိတယ်1.5 cc liquid ကိုပို့ဘက်စနစ်ဖြစ်ပြီးတော့ Yamaha ရဲ့နာမည်ကြီး VV စနစ်ပါတာကြောင့်လိုအပ်တော့မှာ high power မှာပါအားရကျင်းနေစေမှာပါCivic Gear ပေါ်ရဲ့ assist and slipper clutch ကလည်း safety အတွက်စိတ်ချရပါတယ်နောက်ထပ် suspension နဲ့ brake ပိုင်းမှာတော့ shift brake မှာ ABS system ထည့်ပေးထားပြီးတော့တာမန် telescopic fork နဲ့ monoshock suspension တွေကိုပဲသုံးပေးထားပါတယ်ကျန်တာတွေကတာမန်ပဲဆိုပေမဲ့ဒီညပိုင်းမှာတော့ digital time အပြင် smart key စနစ်နဲ့ wine connect နဲ့ပါလာပါတယ်smart key ဝင်ရဲ့တခြားတစ်ဖက်မှာတော့လိုရာသုံးဖို့တွဲဖို့ socket တစ်ပေါက်ပါလာပါတယ်ဒီတော့ပါပဲဒီတင်ဘက်အတန်းမှာတော့ Honda ရဲ့ RS150 နဲ့ Suzuki ရဲ့ Raider 150တို့ရှိပါမယ်ဒီဗီဒီယိုရဲ့လောက်ပါပဲဗျသူ့ကို Vietnam မှာအယောင်အနေနဲ့၄မျိုးအထိမိတ်ဆက်ထားပြီးတော့ဒီနှုန်းကမသိရတာတော့ပြီးခံပြီးတော့ဗျအားလုံးပဲနောက်ဗီဒီယိုမှာပြန်တွေ့ကြပါမယ် Drive safe ပါ